အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးမှာကြိုဆိုပါရစေကျွန်တော်ရဲ့ channel လေးမှာဆိုလို့ရှိရင်လူငယ်များအတွက်ဘုဒ္ဓတာဖြစ်ဖွယ်ရာဖျားပြားများရွေးရလည်းဝိပွဲကောင်းများနဲ့လူငယ်များအတွက်ဘုဒ္ဓတာဖြစ်စေနိုင်သောစာပေရာဗီဒီယိုများနဲ့အခုဆိုလို့ရှိရင် Grade 12 Physics ကျွန်တော်တို့ဆရာကြီးရဲ့ပို့ချခြင်းများကိုကျွန်တော်နဲ့အတူတူလေ့လာသိရှိရဖို့တင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်လည်းအတူတူကြည့်ရှုအားပေးကြအောင်ပေါ့ခင်ဗျာ Grade 12 Physics Chapter 5 Heat Transfer and Thermodynamics အပူကူးပြောင်းခြင်းနဲ့ Thermodynamics ပညာရပ် Heat is a form of energy အပူကစွမ်းအင်အသွင်တစ်ရပ်ဖြစ်တယ် That can be transferred အဲ့ဒီအပူစွမ်းအင်ကကူးပြောင်းသွားနိုင်တယ်ဘယ်ကဘယ်လိုကူးမလဲ From one system to another အဖွဲ့အစည်းတစ်ခုကနေနောက်အဖွဲ့အစည်းတစ်ခုကိုကူးပြောင်းသွားနိုင်တယ် as a result of temperature difference အပူချိန်ခြားနားခြင်းကြောင့်အပူချိန်ခြားနားခြင်းရှိတဲ့အခါမှာအပူချိန်မြင့်တဲ့နေရာကသို့မဟုတ်အဖွဲ့အစည်းကအပူတွေသည်အပူချိန်နှိမ့်တဲ့နေရာသို့မဟုတ်အပူချိန်နှိမ့်တဲ့အဖွဲ့အစည်းကိုအပူတွေကူးသွား heat transfer and thermodynamics အပူကူးပြောင်းခြင်းနဲ့ thermodynamics ပညာတို့က are two complementary branches of science သိပ္ပံပညာရဲ့တစ်ခုနဲ့တစ်ခုဆက်ဆက်နေတဲ့ဘာသာရပ်ခွဲတွေဖြစ်တယ် Heat transfer is a discipline of thermal engineering အပူကူးပြောင်းခြင်းသည်အပူသုံးစက်ပစ္စည်းတွေကိရိယာတွေတီထွင်ထုတ်လုပ်တဲ့ engineer ဘာသာရပ်ရဲ့ပညာရပ်တစ်ခုဖြစ်တယ် that concerns သူကဘာတွေနဲ့သက်ဆိုင်တယ်လဲဆိုတော့ the generation ထုတ်ဖော်မှု use အသုံးချမှု conversion energy စနစ်တစ်မျိုးကနေနောက်တစ်မျိုးကိုကူးပြောင်းမှု and exchange of thermal energy အပူစွမ်းအင်ကိုကူးပြောင်းပေးမယ် between physical system ရုပ်ပိုင်းဆိုင်ရာအဖွဲ့အစည်းတစ်ခုကနေနောက်တစ်ခုကိုအပူတွေကိုကူးပြောင်းပေးမယ်အဲ့လိုကူးပြောင်းပေးဖို့အတွက် तू ကအပူကိုထုတ်ရမယ်လိုသလိုအသုံးချရမယ်လိုအပ်တဲ့စွမ်းအင်အဖြစ်ကိုကူးပြောင်းပေးရ Thermodynamics deals with equilibrium states Thermodynamics ပညာရပ်ကမျှခြေအခြေမျှခြေစနစ်တွေမျှခြေအခြေအနေတွေနဲ့ဆက်ဆက်မျှခြေဆိုတာ Thermodynamics equilibrium ဆိုတာအပူချိန်တူတစ်ခုမှရှိတာကိုပြောတာ by outlining the relationship between energy and work အလုံးနဲ့စွမ်းအင်တို့ရဲ့ဆက်ဆက်မှုကိုအခြေခံပြီးတော့အပူချိန်တစ်ခုမှညီမျှနေတဲ့အနေအထားတွေကိုပြောတာသူပဲကျေးဇူးတင်ရှိပါတယ်နောက်ထပ်စီစဉ်ကောင်းများစွာကိုလည်းတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုလေးအောက်မှာရှိတဲ့ like subscribe နဲ့ subscribe ဘက်တွင်ပြီးတော့ခေါင်းလုံးပုံလေးကိုနှိပ်ချပေးဖို့လည်းအထူးပဲမေတ္တာရပ်ခံပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ် Grade 12 Physics Chapter 5 Section 1 Heat Transfer အပူကူးပြောင်းမှုတွေရဲ့အကြောင်းကိုလေ့လာပါမယ် One of the basic requirement for heat transfer အပူကူးပြောင်းဖို့အတွက်အခြေခံလိုအပ်ချက်တစ်ခုကတော့ is the presence of a temperature difference အပူချိန်ခြားနားခြင်းရှိရအပူချိန်ခြားနားခြင်းရှိမှအပူသည်အပူချိန်မြင့်တဲ့စီကအပူချိန်နိမ့်တဲ့စီကိုကူးပြောင်း There can be no net heat transfer between two systems that are at the same temperature at the same temperature တူနေတဲ့ two system အဖွဲ့အစည်းနှစ်ခုခြားထဲမှာ no net heat transfer အသက်တင်အပူကူးပြောင်းမှုမရှိနိုင်ဘူးလို့ပြောတယ်။ဘာလို့ဒီလိုပြောရသလဲ။နောက်ဘက်မှာသင်ရတဲ့အထဲမှာဘာတွေပါလာမလဲဆိုတော့အပူကူးပြောင်းတဲ့အခါမှာ heat conduction လို့ပြောတယ်။ molecule တွေကတဆင့် temperature မြင့်တဲ့စီက temperature နိမ့်တဲ့စီကိုကူးသွားတယ်။နောက်တစ်မျိုးကတော့ heat conversion အရည်တွေအငွေ့တွေထဲမှာအပူက molecule နဲ့အတူစီးကူးပြီးတော့သွားအဲ့ဒါလဲ temperature difference ရှိနေရမယ် temperature difference မရှိရင်မဖြစ်ဘူး conduction မှာလဲ temperature difference ရှိနေမှာနောက်ဆုံးတစ်ခုက radiation မှာကကြတော့ temperature difference ရှိသည်ဖြစ်စေမရှိသည်ဖြစ်စေဝတ္ထုတစ်ခုကသူ့မှာ temperature ရှိရင်အပူကိုသူက electromagnetic wave အနေနဲ့သူကထုတ်လွှတ်နေတပြိုင်နက်တည်းမှာပဲသူ့ရဲ့ပတ်ဝန်းကျင်ကတခြား
အရာဝတ္ထုတွေတနည်းအားဖြင့်ပြောရင်ပတ်ဝန်းကျင်ကလွတ်ထုတ်လိုက်တဲ့အပူကိုလည်းသူကပြန်စုပ်တယ်တကယ်လို့သူ့ရဲ့ temperature ကမြင့်နေဆိုရင်သူအပူရှုံးတယ်သူ့ရဲ့ temperature ကနှိမ့်နေဆိုရင်သူအပူမြတ်တယ်သူ့ရဲ့ temperature နဲ့ပတ်ဝန်းကျင်ရဲ့ temperature နဲ့တူနေတယ်ဆိုရင်တော့အသက်တင်အပူကူးပြောင်းမှုမရှိဘူးအပူကူးနေသလားကူးနေတယ်သူစီကလည်းသွားတယ်သူများစီကသွားတာကိုလည်းသူယူတယ်ဒါပေမဲ့ temperature တူနေတယ်ဆိုရင်အဝင်နဲ့အထွက်နဲ့ဟာညီနေတယ်ဒါကြောင့် net heat transfer မရှိဘူးလို့ပြောတာ There are 3 basic ways of heat transfer အပူကူးတဲ့နည်းအခြေခံ3မျိုးရှိ namely နာမည်တွေကဘာတွေလဲ heat conduction အပူလျှောက်ကူးခြင်းလို့ခေါ်ကြတယ်ဘာလို့အပူလျှောက်ကူးခြင်းလို့ခေါ်တယ်လဲဆိုတော့ heat conduction နည်းမှာ molecule လေးတွေရှိတယ်အပူက molecule တစ်ခုကနောက်တစ်ခုကိုကူးသွားတယ် molecule မရွေ့ဘူးလမ်းလျှောက်နေတယ်လို့ပဲကိုကခြေတလန်းပြီးတလန်းရွေ့သွားတယ်လမ်းမကြီးကဒီလိုပဲကြံခဲ့တယ်လေကားပေါ်တက်တယ်တစ်ထစ်ချင်းကိုသားအပေါ်ရောက်သွားတယ်လေကားအတိုင်းဒါကြောင့်အပူလျှောက်ကူးခြင်းလို့ခေါ်တယ်နောက်တစ်မျိုးကိုတော့ heat conversion အရေးတွေအငွေ့တွေမှာဖြစ်တယ်အပူစီးကူးခြင်းလို့ခေါ်တယ်သူကကြတော့ပူနေတဲ့ molecule ကိုယ်တိုင်ကအပေါ်တက်သွားတယ်အပူကမော်တော်ကားစီးတယ်လို့ရင်တစ်ခုခုကိုစီးတယ်လို့စီးပြီးတော့သွားတယ်ဒါကြောင့်အပူစီးကူးခြင်းလို့ခေါ်တယ်ခုန conduction ကရိုးလှေကားကိုတက်တာနဲ့တူတယ်ဆိုရင် conversion က escalator နဲ့တက်တယ်လို့ရွေလျားဆက်လေကားနဲ့တက်တယ်လို့ပဲကိုရောလှေကားအဖြစ်လေရောရွေ့သွားတယ်အပူစီးကူးခြင်းနောက်ဆုံးတစ်ခုကတော့ heat radiation အပူဖြာကူးခြင်းလို့ခေါ်တယ်သူက electromagnetic wave ပုံစံမျိုးနဲ့နေကနေကဘာကိုလာတဲ့အားမျိုးအဲ့ဒါဒီ heat radiation ဖြစ်ဒီပုံလေးမှာပြထားတယ်ဆိုရင်သဲမြေရဲ့ molecule တစ်ခုစီကနေပူတဲ့နေရာကအေးတဲ့နေရာတွေကိုအပူကူးတယ်ပြီးတဲ့အခါကျတော့လေ molecule လေးတွေကိုအပူကူးတယ်ပူတဲ့လေတွေအပေါ်တက်သွားတယ်ဒါက conversion နေကအပူတွေအောက်ကို radiation နည်းနဲ့ဆင်းတာ in fluids အရေးတွေအငွေ့တွေ heat is mainly transferred by conversion အဓိကအပူကူးစေတာက conversion အပူစီးကူးခြင်းဖြစ်တယ် conduction မဖြစ်ဘူးလားဆိုတော့ conduction လည်းဖြစ်တယ် conduction ဖြစ်ဖို့ဆိုရင်တော့အဲ့ဒီအရေးတွေအငွေ့တွေကမရွေ့ရဘူးဥပမာရေနွေးအိုးကိုအောက်ကနေအပူပေးမယ်ဆိုရင်ပူတဲ့ရေတွေကအပေါ်ကိုတက်အဲ့ဒါဆိုရင် conversion ရေနွေးအိုးကိုအပေါ်မီးလေးတင်ပေးမယ်ဆိုရင်ပူတဲ့ရေကအပေါ်မှာရှိတယ်ပူတဲ့ရေကအောက်ကိုမဆင်းဘူးဒါပေမဲ့လို့သူ့နဲ့ကပ်နေတဲ့ molecule အလွှာလိုက်တဖြည်းဖြည်းပူလာတယ် molecule ရွေ့သလားမရွေ့ဘူးအဲ့ဒါဆိုရင် conduction ဒါကြောင့်အရှိတွေအငွေ့တွေမှာအဓိကအပူကူးတာဒီ conversion in which the motion of the fluid itself carries heat from one place to another ပူတဲ့အရေးအငွေ့ကိုယ်တိုင်ကရွေ့ရှားပြီးတော့အပူကိုသယ်သွားတယ် in solid အခဲတွေမှာတော့ heat is transferred by conduction process အခဲတွေမှာ conduction ပဲဖြစ် in which heat energy is transferred among the adjacent parts of the material အဲ့ဒီအရာဝတ္ထုကြီးရဲ့ကပ်လျက်ရှိတဲ့ molecule တွေအချင်းချင်းကြားမှာ without the motion of the material itself အဲ့ဒီ molecule တွေကိုယ်တိုင်သို့မဟုတ်ဝတ္ထုကြီးကိုယ်တိုင်ရွေ့ရှားမှုမရှိဘဲနဲ့အပူကသာလျင် molecule to molecule လက်ဆင့်ကမ်းပြီးတော့ temperature မြင့်တဲ့ဘက်ကနေ temperature နှိမ့်တဲ့ဘက်ကိုကူးသွားတယ် The third way to transfer heat energy အပူကူးတဲ့တတိယနည်းကတော့ is by radiation process ဖြာထွက်မှုဖြစ်စဉ်အနေနဲ့ကူးတယ် in the form of electromagnetic waves တစ်စစ်တန်လိုက်လိုင်းအဖြစ်နဲ့အပူကကူးသွားတယ် The three basic heat transfer processes are illustrated in figure 5.1 အဲ့ဒီခုနပြောခဲ့တဲ့အပူကူးနည်း၃ခု conduction conversion radiation တို့ကို figure 5.1 A နဲ့ B မှာပြထားတယ်ပေါ့ဒီ A မှာတော့ခုနပြောခဲ့ပြီးပြီ conduction အထဲထဲမှာဖြစ်တယ်ပူတဲ့လေတွေအပေါ်တက်သွားတဲ့ conversion နေရနေပြီးတော့ electromagnetic wave အနေနဲ့ပူတွေဆင်းလာတယ်အဲ့ဒါက radiation ဒီပုံမှာဆိုရင်တော့လက်ကင်ကတစ်ဆင့်ဒီအခဲထဲမှာအပူတွေ molecule to molecule ကူးသွားတယ် conduction ပူတဲ့အရည်တွေအပေါ်ကိုတက်တယ်အေးတဲ့ရည်တွေအောက်ကိုကျတယ် conversion ပြီးတော့ဒီ coin တွေကနေပြီးတော့ electromagnetic wave နေနဲ့အပူတွေထွက်တယ် radiation သူပဲကျေးဇူးတင်ရှိပါတယ်နောက်ထပ်အစီအစဉ်ကောင်းများစွာကိုလည်းပြင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်
ဗီဒီယိုလေးအောက်မှာရှိတဲ့ like subscribe နဲ့ subscribe ဘက်တွင်ပြီးတော့ခေါင်းလုံးပုံလေးကိုနှိပ်ထားပေးဖို့လည်းအထူးပဲမြတ်တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ် Grade 12 Physics Chapter 5 Section 1 က heat conduction အပူလျှောက်ကူးခြင်းအကြောင်းကိုလေ့လာပါမယ် heat conduction အပူလျှောက်ကူးခြင်း heat conduction is အပူလျှောက်ကူးခြင်းဆိုတာ one mode of energy transfer mode ဆိုတာပုံစံ energy transfer စွမ်းအင်ကူးပြောင်းမှုပုံစံတစ်မျိုးသာလျှင်ဖြစ်တယ် the individual parts of a medium အဲ့ဒီအပူကူးတဲ့ဈာခံနယ်ထဲမှာရှိတဲ့အစိပ်ပိုင်းတစ်ခုချင်းတစ်ခုချင်းတနည်းအားဖြင့်ပြောမယ်ဆိုရင် molecule တစ်ခုချင်းတစ်ခုချင်းအနေနဲ့ do not move as a whole ဒီအပူကြီးကိုတည်ပြီးတော့ရွေသွားတာမျိုးမဟုတ်ဘူးเนาะ in heat conduction မှာဆိုရင် heat energy is transfer အပူစွမ်းအင်ကကူးပြောင်းပေးခြင်းခံလိုက်ရ by successive distribution ဇက်တိုက်ဖြန့်ဝေပြီးတော့ among the adjacent parts တစ်ခုနဲ့တစ်ခုနဲ့ကပ်လျက်ရှိတဲ့ molecule အချင်းချင်းကြားထဲမှာအပူကိုလက်ဆင့်ကမ်းပေးလိုက်ဒီမှာလဲ in heat conduction အပူလျှောက်ကူးခြင်းနည်း when heat is transferred via conduction အပူလျှောက်ကူးခြင်းနည်းနဲ့အပူကူးတဲ့အခါမှာ heat energy is transferred အပူစွမ်းအင်ကကူးသွားတယ် internally by vibrations of atoms and molecules အဲ့ဒီအပူကူးတဲ့ဝတ္ထုရဲ့အတွင်းထဲမှာပဲ atoms တွေ molecule တွေတုန်ခါပြီးတော့စွမ်းအင်ကိုလက်ဆင့်ကမ်းပေးလိုက် metals have many free electrons သတ္တုတွေမှာလွတ်လပ် electron တွေအများကြီးရှိ since these free electrons can carry heat အဲ့ဒီ electron တွေကအပူကိုတည်နိုင်တယ် metals are generally very good conductors of heat အဲ့တော့သတ္တုတွေဒီအပူကူးတာကောင်းတယ်ဒါကြောင့်ဒီလိုတွေကိုသစ်သားထုတ်ချောင်းနဲ့တန်ချောင်းနဲ့နှစ်ခုအတူတူထည့်ပြီးလက်ကကင်တာတန်ချောင်းကအရင်ပူလာ if a teaspoon is put into a hot cup of tea လက်ဖက်ရည်ဖြော်တဲ့ဇွန်းစတီးဇွန်းကိုပြောတာပါအဲ့ဒါကိုအင်မတန်ပူတဲ့လက်ဖက်ရည်ခွက်ထဲထည့်ထားမယ်ဆိုရင် the spoon handle becomes hot ဇွန်းရဲ့လက်ကင်အပိုင်းလေးပါပူလာလိမ့်မယ် at first အစပထမမှာ the end of the spoon placed in the hot tea gains heat energy လက်ဖက်ရည်ပူကခွက်ထဲမှာရှိတယ်ဇွန်းကိုထည့်လိုက်တယ်ဇွန်းရဲ့အောက်ဘက်ကပူတဲ့လက်ဖက်ရည်ထဲမှာရှိတယ်အပေါ်ဘက်ကလေထဲမှာရှိတယ်ဒါပေမဲ့ပူလာတယ်ဘယ်လိုပူသလဲ at first အစပထမမှာ the end of the spoon placed in the hot tea ပူထဲမှာထည့်ထားတဲ့ဇွန်းအပိုင်းက gains heat energy အပူစွမ်းအင်ကိုရသွားတယ် then အဲ့ဒီနောက်မှာ the handle end of the spoon ဇွန်းရဲ့လက်ကင်ဘက်အချမ်းက becomes hot ပူလာတယ်ဘယ်လိုနည်းနဲ့လဲ by successive distribution of heat energy အပူကဇက်တိုက်လက်ဆင့်ကမ်းခြင်းနည်းနဲ့ဘယ်သူတွေကတဆင့်လဲဆိုတော့ among the adjacent parts ကပ်လျက်ရှိတဲ့အစိပ်ပိုင်းလို့ပြောတယ်အမှန်မှာတော့ကပ်လျက်ရှိတဲ့ molecule တွေအချင်းချင်းအပူကိုလက်ဆင့်ကမ်းပြီးတော့တခြားတစ်ဖက်ကပါပူလာတယ် however ဒါပေမဲ့လို့ the spoon which acts as a medium for heat transfer အပူကူးပြောင်းမှုရဲ့ဈာခံတဲ့အဖြစ်နဲ့ရှိနေတဲ့ဇွန်းကြီးကိုယ်တိုင်ကတော့အဲ့ဒီဇွန်းကိုယ်တိုင်ကတော့ does not move at all ရွေ့ရှားမှုမရှိဘူးအဲ့တော့ conduction နဲ့ပတ်သက်ပြီးတော့သတိထားစရာအချက်ကလေးကပထမတစ်ချက်က conduction ဖြစ်ဖို့အတွက် temperature difference ရှိရနောက်တစ်ခါ material medium တစ်ခုခုရှိရပြီးတော့အဲ့ဒီ material medium ထဲမှာရှိတဲ့ particle တစ်ခုချင်းစီသည်ရွေ့ရှားမှုမရှိရအပူကိုဘယ်လိုကူးတယ်လဲလက်ဆင့်ကမ်းပဲကူးတယ်ဘယ်ကဘယ်ကူးလဲ temperature မြင့်တဲ့ဘက်ကနေ temperature နည်းတဲ့ဘက်ကိုကူးတယ် medium ကြီးရွေ့ရှားမှုရှိသလားမရှိဘူးဒီဘက်က temperature မြင့်တယ်ဒီဘက်ချမ်းက temperature နှိမ့်တယ်ဂျားထဲမှာအပူကူးနိုင်တဲ့ medium တစ်ခုရှိတယ်အဲ့ဒီ medium ရဲ့အပူလျှောက်ကူးကိန်း thermal conductivity K ရှိတယ်ကူးနိုင်တဲ့မျက်နှာပြင် area က A ရှိတယ်temperature difference က T2 - T1 T2 က T1 ထက်ကိုကြီးတယ်ကူးရမယ့်လျှာပမာဏ L ရှိ The rate of heat conduction through a material or cross sectional area A မျက်နှာပြင်အဝ area A ရှိတဲ့အရာဝတ္ထုတစ်ခုကိုဖြတ်ပြီးတော့အပူကူးတဲ့နှုန်းဆိုလိုချင်တာတစ်စက္ကန့်မှာကူးသွားတဲ့အပူပမာဏ is proportional to အချိုးတူတယ်ဘယ်သူနဲ့လဲ
The temperature difference T2 minus T1 and area A အပူချိန်ခြားနားခြင်းပေါ်မှာလည်းအချိုးတူတယ် area ပေါ်မှာလည်းအချိုးတူ but is inversely proportional to the thickness L of the material ဒါပေမဲ့အပူကူးရမယ့်အကွာအဝေးနဲ့တော့ကြောင်းမြန်ချိုးတူ area တစ်ယူနစ်မှာအချိန်တစ်စက္ကန့်အတွင်းမှာအပူက h ကူးတယ်ဆိုရင် area 2 unit ဆိုရင်ဘာဖြစ်သွားမလဲ 2h ဖြစ်သွားမယ် area 3 unit ဆိုရင်ဘာဖြစ်သွားမလဲ 3h ဖြစ်သွားမယ်တစ်စက္ကန့်မှာအပူကူးတဲ့ပမာဏသို့မဟုတ်တစ်စက္ကန့်မှာအပူကူးတဲ့နှုန်းသည်အပူကူးရမယ့် area နဲ့ဓာတ်ရိုက်ချိုးတူတယ်အပူကူးတဲ့ area များရင်အပူကူးတဲ့နှုန်းများမယ်နောက်တစ်ချက်က temperature difference temperature difference temperature ခြားနားခြင်းများလေအပူများကူးတယ်တတိယတစ်ချက်ကအပူကူးတဲ့အကွာအဝေးသိပ်ဝေးသွားရင်အပူကူးတဲ့ပမာဏကလည်းနည်းသွားတယ်အဲ့တော့ဒါတွေကိုဆက်ပြီးရေးလိုက်ရင် the heat transfer or heat conduction rate H conduction is Ka T2 minus T1 over L K က thermal conductivity of the material အဲ့ဒီဈာခံနယ်ရဲ့အပူလျှောက်ကူးကိန်း which is a measure of the ability of material to conduct heat အဲ့ဒီဈာခံနယ်ရဲ့အပူကူးပြောင်းပေးနိုင်တဲ့သဘာဝအဲ့ဒီ K ရဲ့ unit က SI units က watt per meter per kelvin ဖြစ်တယ် watt per meter per kelvin T2 minus T1 by L ကိုဘာလို့ခေါ်တယ်လဲ temperature gradient လို့ခေါ်တယ် temperature ခြားနားခြင်းနဲ့အကွာအဝေးတို့ရဲ့အချိုးဖြစ်တယ် temperature gradient လို့ပဲမှတ်ကြတာပေါ့ temperature gradient is also expressed in differential form နဲ့လည်းရေးလို့ရတယ် dt over dx in one dimensional form မှာ h over a varies minus dt over dx အဲ့တော့ constant ထည့်လိုက်ရင် h over a is equal to minus k dt over dx h over a က the rate of heat flow per unit area ဖြစ်တယ် h ကတော့ heat current ဖြစ်တယ် this mathematical model of heat conduction ဒီ heat conduction ကိုဒီလိုမျိုးရေးတာကို was first formulated ပထမဦးဆုံးပေါ်ပြခဲ့တာက French physicist Jean Baptiste Joseph Fourier ဆိုတဲ့ Fourier လို့ပဲအသိများပါတယ်သူကလုပ်ခဲ့တယ်အဲ့ဒါကို Fourier's law of heat conduction လို့ခေါ်ပါတယ် Fourier's law of heat conduction က this law states that the rate of heat flow per unit area the unit area မှာအပူဖြတ်ကူးနှုန်းအဲ့ဒါကို heat flux density လို့လည်းပြောတယ် is proportional ဓာတ်ရိုက်အချိုးတူတယ်ဘယ်သူနဲ့လဲ to the magnitude of temperature gradient temperature gradient ရဲ့ပမာဏနဲ့ဓာတ်ရိုက်အချိုးတူတယ် negative sign indicates that negative sign ကဘာကိုဖော်ပြတယ်လဲ temperature must decrease as distance h increase ဆိုလိုချင်တာကနီးသွားရင်အပူချိန်ကများမယ်ဝေးသွားရင်အပူချိန်ခြားနားခြင်းကနည်းသွား in mathematical form h over a is equal to minus k dt over dx h over a က the rate of heat flow per unit area heat flux density လို့လည်းပြောတယ် k က thermal conductivity of the material ရာဝတ္ထုရဲ့အပူလျှောက်ကူးကိန်းလို့ခေါ်တယ် dt က change in temperature dx က change in length the unit of heat flux density အပူဖြတ်ကူးမှုသိပ်သည်းခြင်း SI unit မှာဆိုရင်သူ့ရဲ့ unit က watt per square meter ဖြစ်တယ် SI brochure ထဲမှာရေးတာတော့ watt per square meter လို့ရေးပါတယ်ဒီစာအုပ်ထဲအတိုင်းပဲရေးပါဒါကတော့အမှန် the unit of heat current in the SI units က the watt ဖြစ်တယ် thermal conductivity of material အရာဝတ္ထုတွေရဲ့အပူလျှောက်ကူးကိန်းတွေကပါလေ thermal conductivity of material can be defined as အရာဝတ္ထုတွေရဲ့အပူလျှောက်ကူးကိန်းတွေကိုသတ်မှတ်လို့ရတယ် the rate of heat transfer per unit area per unit temperature gradient the rate of heat transfer ဒါကအပူကူးပြောင်းနှုန်း per unit area the unit area အတွက် per unit temperature gradient delta T over delta A သို့မဟုတ် delta H ဒါ temperature gradient ဒါက area high values for thermal conductivity မြင့်နေဆိုရင် the material is a good thermal conductor သူကအပူကူးတာကောင်းတယ်အပူမြန်ကူးနိုင် a low value for thermal conductivity indicates that thermal conductivity တန်ဖိုးနှိမ့်နေတယ်ဆိုရင်
The material is a poor thermal conductor or thermal insulator. သူကအပူလျှောက်ကူးတာညံ့နေအပူကာတာကောင်းတယ် The thermal conductivity of some common materials at room temperature are given in table 5.1. ပုံမှန်အခန်းအပူချိန်မှာအရာဝတ္ထုတချို့ရဲ့ thermal conductivity ကိုဖော်ပြထားတယ်ဒါကကြက်စရာမလိုပါဘူးသိအောင် Silver က429 watt per meter per Kelvin Copper 401 Gold က317သူကအပူကူးတာကောင်းတယ်ပေါ့ဒီလိုချမ်းမသူ့တန်ဖိုးတွေရှိပါတယ် Materials such as copper and silver ဂျင်းနီတို့လိုငွေတို့လို that are good electric conductors are also good heat conductor အပူကူးတာလည်းကောင်းတယ် and have high values of thermal conductivity သူတို့ရဲ့ thermal conductivity ကလည်းမြင့် thermal conductivity မြင့်ရင်အဲ့ဒါဒီ thermal conductor ဖြစ်တယ် Materials such as rubber တို့လို wood သစ်သားတို့လို and styrofoam ဒီလိုမျိုးဖော့တုံးနေ electronic ပစ္စည်းတွေမကွဲမချေအောင်လို့ခံထားတဲ့ဟာမျိုး are poor conductors of heat အပူကူးတာညံ့တယ် and have low conductivity values သူတို့ရဲ့ conductivity value K ကိုကြည့်လိုက်ရင်လည်းတန်ဖိုးငယ်တယ်ဆိုတာတွေ့ရတယ် ဒီဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်သူပဲကျေးဇူးတင်ရှိပါတယ်နောက်ထပ်စီစဉ်ကောင်းများစွာကိုလည်းတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုလေးအောက်မှာရှိတဲ့ like subscribe နဲ့ subscribe ဘက်တွင်ပြီးတော့ခေါင်းလုံးပုံလေးကိုနှိပ်ထားပေးဖို့လည်းအထူးပဲမြတ်တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်